မင်္ဂလာပါဒီနေ့လက်ကျတဲ့ပုံစံကကျွန်တော်ဒီမွေးလက်မှတ်တောင်းခတ်ခြင်းဆိုတဲ့ပုံစံပေါ့နော်ဒီပုံစံလေးကလွယ်လွယ်လေးရောစပြီးတော့ beginner တွေတွေ့ပေါ့နော်လိုက်လို့စစ်ပြအောင်ကျွန်တော်ဒီပုံစံလေးကိုဒီနေ့လုပ်ပြမယ်ပထမဆုံးဒီပုံစံလေးကိုတစ်ချက်ကြည့်မယ်ဆိုရင်ကျွန်တော် layout တဲ့အခါနေပြီးတော့တစ်ချက်ကြည့်မယ်နော်page size က A4 ပြီးတော့ orientation ကကျွန်တော်ပုံမှန်အတိုင်း portrait ပဲနော်ပြီးတော့ margin မှာဆိုရင်ကျွန်တော် custom margin ထိုင်ဝယ်ပြီးကြည့်မယ်အားလုံးကိုတလင်မှာပဲဒါပေမဲ့ညပဲတခုပဲ 0.77 inches ပေါ့နော်ကျွန်တော် okay နေမယ်ဒါဆိုရင်ကျွန်တော်ဒီပုံစံကို paste up ပြုလုပ်ဖို့အတွက်ကျွန်တော် new file ခေါ်မယ်နော်file tag ကိုသွားမယ်သွားပြီးတော့ blank document ကိုယူမယ်ပြီးတော့ window layout လေးနည်းနည်းချမယ်နော်အပြီး window layout ချပြီးပြီဆိုရင်ကျွန်တော် paste up သွားမယ် paste up သွားဖို့အတွက်အလောက်ကပုံမှန်ပဲကျွန်တော်ညပဲ margin တစ်ခုပဲပြောင်းရမယ်နော်margin ပြောင်းဖို့အတွက်ကျွန်တော် layout tag ကိုဝင်မယ်ပြီးတော့ margin ဝင်မယ်ပြီးတော့ margin မှာ custom margin သွားမယ်သွားပြီးတော့ဒီမှာ right မှာ 0.77 နေထည့်ပြီးတော့ကျွန်တော် intern ကိုနေပေးမယ်နော်ဒါဆိုရင် margin ချိန်ပြီးသားဖြစ်ပြီmargin ချိန်ပြီးသားဖြစ်ပြီဆိုရင်ကျွန်တော်ဒီစာကိုရရုပ်ပဲနော်font size ကိုတစ်ချက်စီကြည့်မယ် font size ကဒီမှာစနစ်နော်ကျွန်တော်မှာဒီမှာဆက်တဲ့font size ကိုစနစ်ပြပေးမယ်ပြီးတော့ enter နေမယ်ပြီးတော့ဆိုရင်စာပြီးရိုက်လို့ရပြီနော်စာရိုက်မှာတို့ပြီးတော့နောက်တစ်ကြောင်းကိုဆင်းမှာဆိုတော့ကျွန်တော် enter ကိုနေမယ်ပြီးတော့ tab key ကိုတစ်ချက်နေမယ်ပြီးတော့မြို့နယ်ကျမရေးဦးစီးမှုနော်မြို့နယ်ကျမရေးဦးစီးမှုနော်ပြီးတော့နောက်တစ်ချက် enter နဲ့ဆင်းမယ် tab key နေမယ်မြို့နယ်ကျမရေးဦးစီးဌာနနော်မြို့နယ်ကျမရေးဦးစီးဌာနပြီးတော့ဒီမှာဆိုရင်ကျွန်တော်ကွင်းလမ်းမြို့ထားပေးထားမယ်နော်ပြီးတော့ပုံမှန်ပြီးတော့နောက်တစ်ကြောင်း enter ဆင်းမယ်ဆက်ပြီးတော့အကြောင်းအရာပြီးတော့ပုံမှန်ပြီးတော့ tab key နှစ်ချက်လောက်သွားမယ်နော်ပြီးတော့ပုံမှန်ပြီးတော့မွေးလည်မှတောက်ခံခြင်းမွေးလည်မှတောက်ခံခြင်းပြီးတော့ပုံမှန်ပြီးတော့ enter နေပြီးတော့နောက်တစ်ကြောင်းဆင်းမယ်ပြီးတော့ tab key သွားမယ်အထက်အကြောင်းအရာပါကိစ္စနဲ့ပတ်သက်၍အထက်အကြောင်းအရာပါကိစ္စနဲ့ပတ်သက်၍ပြီးတော့ကွယ်လန့်နော်ကွယ်လန့်မြို့နယ်ပြီးတော့မြောက်သွားပြီဆိုရင်ကျွန်တော် base page ကိုနေပြီးတော့ပြတ်တက်ပေးမယ်နော်ကွယ်လန့်ပြီးတော့ space နောက်တစ်ကြောင်းဆင်းမှဖြစ်တဲ့အတွက်ကျွန်တော် enter ကိုမနေဘဲနဲ့ space လေးချစ်ထားပေးမယ်နော်ပြီးတော့ကွယ်လန့်ကြီးယူပါနေပြီးတော့ဘာကွယ်လန့်ပြီးတော့ကလေးပြီးတော့မီကွယ်လန့်ဘာမှကွယ်စာဆိုတော့မီမှလည်းပဲကွယ်စာကွယ်ပိတ်လေးနဲ့ထားပေးမယ်နော်မီကွယ်လန့်ဤသားမြေဆောင်သမီးတီပြီးတော့ space bar လေးတစ်ချက်ထားပေးမယ်နော်နောက်တစ်ကြောင်းဆင်းမှဖြစ်တဲ့အတွက်ပြီးတော့သားသမီးတီပြီးတော့ကွယ်လန့်နေတွေမွေးဖွားပြီးမွေးစရေမပြူလို့ရသေးပါသဖြင့်မွေးလည်မှဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာတွင်မှာတလုံးမှာကျင်ရနော်ကွယ်လန့်ကိုနည်းနည်းလေးကြည့်ပြလိုက်မယ်နော်မွေးလည်မှကိုတစ်စင်တက်ထားချင်လို့ကျွန်တော်မွေးလည်မှထုတ်ယူခွဲပြပါရန်ရှောက်ထားအပ်ပါသည်နော်ရှောက်ထားအပ်ပါပြီးတော့ enter နေပြီးတော့နောက်တစ်ကြောင်းဆင်းမယ်ပြီးတော့ဒီမှာ enter ကိုတုတ်ချင်အောင်နေပေးမယ်နော်ဟုတ်ပြီဒါဆိုရင်တော့အပွားဝေးဆိုရပြီပြီးတော့ lemon tab key နေမယ်ပြီးတော့ tab key နှစ်ချင်အောင်နေပေးမယ်နော်နှစ်ချက်ဟုတ်ပြီပြီးတော့ကွယ်လန့်လုပ်ပေးမယ်ဟုတ်ပြီပြီးတော့ကျွန်တော်ဒီကွယ်လန့်ကိုနောက်တစ်ကြောင်းလေးမှာတုတ်ဖို့ကူးလိုက်မယ်နော်
select ပေးမယ် select ပေးပြီးတော့ right click ထောက်ပြီးတော့ copy ကိုနေမယ်နော်ဒါဆိုရင်ကျွန်တော်ဒီ line လေးကိုကူထားပြီးပြီးတော့ enter နှိပ်ပြီးဆင်းမယ်အဲကြောင့်မအုတ်ထိပ်သူသို့မဟုတ်မိဘအမည်အုတ်ထိပ်သူသို့မဟုတ်မိဘအမည်ဟုတ်ပြီဒီမှာဆိုရင် tab key ကိုနောက်တစ်ချက်လောက်ထပ်ပေးမယ်နော်ပြီးတော့ခုနကူထားတဲ့ line ကို right click ထောက်ပြီးတော့ paste ချပေးမယ်နော်ပြီးတော့နောက်တစ်ချက်ပြီးတော့ရက်ွက်သို့မဟုတ်ကြည့်ရနော်ရက်ွက်သို့မဟုတ်ကြည့်ရ tab key နှစ်ချက်နေမယ်ပြီးတော့ right click ထောက်ပြီးတော့ paste ချပေးမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်စာရိုက်လို့ပြီးသွားပြီဆိုတော့ကျွန်တော် alignment တွေချိန်ပေးမယ်နော် alignment တွေချိန်မယ်ဆိုတော့အပေါ်ဆုံးမှာတော့မှန်ပြီ alignment ပြီးတော့ဒီစာပိုင်းကကျွန်တော် justify ပေးရမယ်နော်သူကဒီဘက်မှာညီနေတယ်ဒီဘက်မှာလည်းပဲညီနေတယ်အဲ့တော့ဒီမှာဆိုရင်မညီသေးဘူးနော်အဲ့တော့ညီအောင်လုပ်မယ်ဆိုရင်ကျွန်တော် alignment က justify alignment ကိုပေးမယ်အဲ့တော့ alignment ပေးဖို့အတွက်ဒီစာပိုင်းကိုကျွန်တော် select ပေးမယ် select ပေးပြီးတော့ကျွန်တော် home tab ကိုသွားမယ် home tab ပြီးတော့ဒီမှာ paragraph ထဲမှာ justify alignment ကိုတွေ့ရလိမ့်မယ်နော်အဲ့တော့ justify ကိုနေပေးလိုက်မယ်ဒါဆိုရင်ညီသွားပြီနော်ဟုတ်ပြီပြီးတော့အောက်ဆုံးက lemon အုတ်ထဲမိပေါ့အဲဒီစာကြောင်း၃ချောင်းကကျွန်တော်ညဖဲမှာနော်အဲ့တော့ကျွန်တော်ညဖဲပို့မယ်ဆိုတော့ right alignment ကိုနေပေးမယ်အဲ့တော့ right alignment ပေးဖို့အတွက်ဒီစာကြောင်း၃ချောင်းကိုကျွန်တော် select ပေးမယ် select ပေးပြီးတော့ home tab ထဲကကျွန်တော် paragraph group ထဲကဒီ alignment right align ကိုနေပေးမယ်နော်ဟုတ်ပြီဒါဆိုရင်ညဖဲရောက်သွားပြီနော်ဟုတ်ပြီဒါဆိုရင် alignment တွေချိန်လို့ပြီးသွားပြီဆိုရင်ကျွန်တော်နောက်တစ်ခုက line space တွေချိန်မယ်နော်ဒီဖေးမှာဆိုရင်ဒီအပေါ်ကခေါင်းစည်းလေးကline space နည်းနည်းလေးเนาะအဲတော့ကျွန်တော်ဒီစာကြောင်း၃ချောင်းကို select ပြပေးမယ်ပြီးတော့ဒီ paragraph group ထဲမှာပဲကျွန်တော်ဒီ line space တွေကိုနေမယ်နေပြီးတော့ဒီမှာ remove space after paragraph ကိုနေပေးမယ်เนาะပြီးတော့ဒီမှာ column မျိုးနဲ့ဒီအကြောင်းအရာနဲ့ဆိုရင်အားကြီးကန်းနေတယ်เนาะအဲတော့ဒီလိုကန်းနေတာတိတ်ပြီးပုံမကြဘူးပေါ့နော်အဲတော့အဲ့ဒီကောင်ကိုခွာဖို့တည်းကျွန်တော် enter လေးတစ်ချက်နဲ့ခွာပေးလိုက်မယ်နော်ဒီကြောင်းမှာ line လေးတစ်ကြောင်းထားပေးလိုက်ပေါ့နော်ဟုတ်ပြီဒါဆိုရင်တိတိပြီးတော့ဒီဘက်ကစာပိုင်းမှာဆိုရင်ကျွန်တော် line space တွေကအတော်အသင်လေးကျဲတယ်ပေါ့နော်အဲတော့ဒီမှာဆိုရင်အားကန်းနေတယ်အရင်ကန်းနေတယ်ပေါ့နော်အဲတော့ကျွန်တော် select ပေးမယ် line space ချိန်ဖို့ပြီးတော့အဲ့ထဲသွားပြီးတော့ဒီမှာ 1.5 လောက်ထားပေးမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီပုံစံလေးကပြီးသွားပြီဆိုရင်ဒီအပေါ်ကခေါင်းစဉ်ဒီဟာလေးက page ပေါ့နော်အဲ့ဒီကောင်လေးကဘယ်လိုထည့်လဲဆိုတော့ဒီမှာတစ်ခါတည်းပြသွားမယ်နော်အဲ့တော့ကျွန်တော် header ကိုနှစ်ချင်းနှိပ်မယ်အဲ့တော့ဒီကောင်ကိုအရင် save ထားရမယ်နော်ဒီ document ကိုအရင်ကျွန်တော် save မယ်ဆိုတော့ file ပြီးတော့ save as ပြီးတော့ browse ကိုသွားမယ်browse ကိုသွားပြီးတော့ကျွန်တော်ဒီနေ့လုပ်မဲ့ပုံကမွေးလင်မတောင်းခတ်ချေပုံစံပေါ့နော်မွေးလင်မတောင်းခတ်ချေပုံစံပေါ့နော်နောက်ပြီး enter နေမယ်ပြီးတော့နောက်ချင်း enter နေမယ်ပြီးတော့ document နာမည်ပေးမယ်နော်မွေးလင်မတောင်းခတ်ချေပုံစံပြီးတော့ save ကိုနေပေးမယ်နောက်ပြီးဒါဆိုရင် save ပြီးသားဖြစ်ပြီအဲတော့ save ပြီးသားဖြစ်သွားပြီဆိုရင်ကျွန်တော်ဒီလိုသူရဲ့ address လေးထည့်လို့ရပြီเนาะအဲတော့ဒီအပေါ်မှာ header ကိုနှစ်ချက်နှိပ်ပေးမယ်เนาะမမြင်ရပါမယ်ကျွန်တော်နှိပ်လိုက်ရေထွက်လာမယ်เนาะသူကဟုတ်ပြီနှစ်ချက်နှိပ်လိုက်ရေထွက်လာပြီဆိုရင်ကျွန်တော်ဒီမှာ document info ဆိုပြီးတော့တွေ့လိမ့်မယ်เนาะအဲ့ဒီနေရာမှာနှိပ်မယ်ပြီးတော့ဒီမှာ file path ဆိုပြီးတော့နှိပ်ပေးလိုက်မယ်အဲဆိုရင်ရောက်ပြီเนาะပြီးတော့ဒီမှာ file size လေးကိုကျွန်တော်တို့ငယ်ပေးလိုက်မယ်ရှင်းလောက်ထားပေးမယ်ပြီးတော့ alignment ကကျွန်တော်ညာဖက်မှာဖြစ်တဲ့အတွက်ကျွန်တော် right alignment ကိုနေပေးမယ်เนาะဒါဆိုရင်ဒီလိုပုံစံလေးထည့်ပြီးသွားပြီဆိုရင်ကျွန်တော်ပြပိတ်လို့ရပြီပြပိတ်မဲ့ဆိုရင်ကျွန်တော်ချောင်းနေရမှာ double click နေလိုက်ရတယ်ဒါမှမဟုတ်ဒီ header and footer ထဲဝင်ပြီးတော့ close header and footer ကိုနေပေးလိုက်ရတယ်เนาะဟုတ်ပြီဒါဆိုရင်ဒီပုံစံလေးကဒီလောက်ပဲအားလုံးစစ်ပြီးမယ်တင်မယ်အဲတော့ဒီ document လေးကိုကျွန်တော်လိုအပ်တဲ့လူတွေယူသုံးလို့ရအောင်ပြီးတော့နမူနာကြည့်လို့ရအောင်လည်းပဲကျွန်တော်ဒီ video ရဲ့ description မှာချပေးထားမယ်เนาะ link ချပေးထားမယ်ဟုတ်ကဲ့ကျေးဇူးပါအားလုံး